ဟုတ်ကဲ့ဗျာအခုဗမာနိုင်ငံမှာဖြစ်နေတဲ့ဒီအခြေအနေတွေအားလုံးမှာပေါ့လေစစ်အာဏာရှင်ဘလောက်သက်ဆိုးရှိနေတယ်လဲပြီးတဲ့အခါကျတော့စစ်အာဏာရှင်ရဲ့သက်ဆိုးရှည်မှုရဲ့တောက်တိုင်၃ခုရှိတယ်ဗျာတောက်တိုင်၃ခုကကျွန်တော်အခုပထမတစ်ခုထုတ်ပြောမယ်ပထမတစ်ခုကတော့မူရစ်စေဝါဒီမူရစ်စေဝါတောက်တိုင်ကိုစစ်အာဏာရှင်ကကြံတဲ့လူတွေကိုထိုးချပြီးတော့နိုင်ငံတကာကိုသူကဒီလူတွေလောက်ပါတယ်ဟိုလူတွေလောက်ပါတယ်ဆိုပြီးတော့သူ့တောက်တိုင်ကိုသူတိဆောက်သွားတာဗျာဆိုလိုချင်တာကတော့ဘုံနေဝင်းနဲ့မော်စီတုံးအဆင်မပြေဘူးဗျခင်ဗျားတို့အဲ့ဒါယုံကျွန်တော်ဘုံနေဝင်းကိုအဲ့ဒီအပိုင်းကတော့လေးစားစရာရှိတယ်တရုတ်ပြည်သူ့ဘာသာသူဘာကောင်းကြီးတက်လာပလိစီဗျာဗမာပြည်ကရဲဘော်၃ကြိမ်ဝင်တခင်ရှုမောင်ဘုံနေဝင်းကတော့မော်စီတုံးကိုစောက်ကြီးကိုမစိုက်ဘူးဗျာအဲ့လိုဆက်ဆံခဲ့တာဗျအဲ့ဒါနဲ့မော်စီတုံးကဘာကိုစပြီးတော့သူတို့ကအန်ဒါရဲလိုဖလက်ဆိုပြီးတော့တရုတ်လူတော့ဘလို့ခေါ်လဲမသိဘူးပေါ့ဗျာကျွန်တော်ဖတ်ရတဲ့ record တွေရပဲကျွန်တော်ပြောပြတာနော်ဒီအောက်လိုက်အလံဝါတော်လှန်ရေးဆိုပြီးတော့သူတို့လှုပ်လိုက်တဲ့အချိန်မှာမြန်မာပြည်မှာဘိန်းဆိုင်ဖို့မော်စီတုံးကလှုပ်ခဲ့တာဗျာဒါအမှန်တိုင်းပဲပြောတာမြန်မာတွေကိုအပဲ့ချွေဖို့ပေါ့သူတို့တရုတ်တွေကဗြိတိရှလှုပ်ခဲ့တဲ့ဒီဘိန်းစနစ်နဲ့တရုတ်တွေတော်တော်ကြုံဖြစ်သွားတာကိုမော်စီတုံးကအဲ့တော့ဗမာဘက်မှာပြန်သုံးဖို့လှုပ်တာဗျာဟုတ်ပြီဒါတွေကတော့ဗျာခင်ဗျားတို့သမိုင်းတွေမှတ်တမ်းတွေ record တွေအဲ့ဒါတွေကြီးကိုဟာပြန်ပြီးတော့ရှားမယ်ဆိုကြားတယ်ဗျာမြန်တွတ်နားလေသွားမယ်ဥစ္စာကိုကျွန်တော်ပြောရတော့မယ်ဗျဟုတ်ပြီဒီကျွန်တော်အခုပြောချင်တဲ့ကိစ္စမှာစစ်အာဏာရှင်ရှိနေသမျှမူရစ်စေဝါနဲ့ကြားဖြန့်ရှိမယ်မူရစ်စေဝါကစစ်အာဏာရှင်ရဲ့တောက်တိုင်ကြားဖြန့်ကလည်းအခုဖြစ်နေတဲ့ຫນွေဦးတော်လှန်ရေးကိုတောက်ခံမဲ့တောက်တိုင်ဒါပေမဲ့ဒီပိုင်းမှာတော့ကျွန်တော်ကြားဖြန့်ကိုကျွန်တော်ပြောဖို့တော့အချိန်တိတ်မရဘူးမိတ်ဆွေတို့မောင်နှမတွေညီကိုတွေရဲဘော်ရဲဘက်တွေနော်မိဘပြည်သူတွေအတွက်အကုန်ကြစိတ်လည်းများမှာမလို့တုတ်နဲ့မြင်သွားအောင်ကျွန်တော်ပြောလိုက်မယ်โอเคမြန်မာပြည်မှာမူရစ်စေဝါမှာအပိုင်း၅ပိုင်းရှိတယ်ကုလသမဂ္ဂကမူရစ်စေဝါမြန်မာပြည်မှာအခုထုတ်လုပ်တာကဘာပေါ်မှာအမြင့်ဆုံးတန်ချိန်1200အထိထွက်တယ်ပေါ့နော်ကုလသမဂ္ဂပြောတာပေါ့ဟာအဲ့ဒါလည်းပြောလို့ရတယ်ဗျကုလသမဂ္ဂတွေမဟုတ်ကျွန်တော်လည်းပြောလို့ရတယ်ဗျဘာလို့ကျွန်တော်တို့ကဒီ light satellite show တွေ light satellite တွေအကုန်ဝယ်ပြီးကြည့်လို့ရနေတဲ့ခေတ်ရောက်နေပြီဗျာကုလသမဂ္ဂကျွန်တော်တို့ထက်ပိုသေးကြအောင်တော့သူလုံနိုင်နေတယ်အောက်မှာသူ receiver ထားပြီးတော့သူ receiver ထားတဲ့ဥစ္စာအပေါ် satellite နဲ့ချိတ်ဆက်ပြီးတော့အဲ့ဒီမိုင်အနည်းဆုံးပေါ့ဗျာ50 60လောက်ထိကိုအဲ့လောက်ကိုထင်ရှား 4K ကင်မရာပုံစံမျိုးနဲ့ကိုထွက်လာအောင်ကြည့်လို့ရတဲ့ခေတ်ကြီးရောက်နေပြီဗျာโอเคဒါပေမဲ့အပိုင်း၅ပိုင်းကိုကျွန်တော်ပြောချင်တဲ့အပိုင်းကမူရစ်စေဝါကိုဘယ်သူစိုက်ပျိုးတာလဲဒါနံပါတ်1ကိုကျွန်တော်ပြောချင်တာမူရစ်စေဝါကိုစိုက်ပျိုးနေတာတိုင်းရင်းသားဒေသတွေမှာစိုက်ပျိုးတယ်ပေါ့ဗျာဟုတ်ပြီဒါဆိုရင်နံပါတ်2အဲ့ဒီလိုစိုက်ပျိုးတဲ့လူတွေကိုစိုက်ပျိုးအောင်ဘယ်သူလုပ်တာလဲအဲ့ဒါတွေအားလုံးတရုတ်လုပ်တာအဲ့ဒီမူရစ်စေဝါအနောက်မှာတရုတ်ပဲရှိတယ်တရုတ်တွေပတ်စံထိုက်ထုတ်ပေးတယ်တရုတ်တွေကြိုတင်ငွေပေးတယ်တရုတ်တွေအဲ့ဒီမူရစ်စေဝါကိုပြန်ဝယ်တယ်ဒါဆိုရင်နံပါတ်3အဲ့ဒီမူရစ်စေဝါကိုဒါဟာမူရစ်စေဝါဖြစ်ပါတယ်လို့ဘယ်သူထုတ်လုပ်တာလဲတရုတ်တွေကနေမြန်မာနိုင်ငံထဲကသူတွေကိုခိုင်းတာလေဟုတ်ပြီဒါဆိုရင်အဲ့ဒီမူရစ်စေဝါကိုထုတ်လုပ်ပြီးတော့ဘယ်သူပို့ဆောင်တာလဲတရုတ်တွေမဟုတ်ဘူးဗျမြန်မာကားမောင်းသမားတွေမြန်မာကုန်သွယ်ရေးလမ်းပန်းဆက်သွယ်ရေးနေနဲ့ပို့ခိုင်းတာလေပြီးရင်အဲ့ဒီမူရစ်စေဝါကိုဘယ်လိုသယ်ဆောင်ဖြန့်ဖြူးတာလဲအဲ့ဒါတရုတ်တွေမဟုတ်ဘူးဗျမြန်မာတွေလေဒါဆိုရင်
မူရစ်ဆေးဝါးကိုကုလသမဂ္ဂကဗမာနိုင်ငံမှာတန်ချိန်ပေါင်း1200အမြင့်ဆုံးထွက်သွားပြီဆိုပြီးတော့ကြေညာခဲ့တဲ့ကုလသမဂ္ဂကဒီအဆင့်5ဆင့်ကိုဖော်ပြထားတာမရှိဘူးဗျ။ဘာဖြစ်လို့လဲဆိုတော့ကုလသမဂ္ဂဆိုတာလူအထင်ကြီးခံနိုင်အောင်လုပ်တဲ့အဖွဲ့အစည်းတစ်ခုလိုဖြစ်သွားတယ်ဗျ။အသေးချာ statistic နဲ့နော်analysis နဲ့ statistic and analysis ပေါ့ဗျာနော်ဒီစီးရင်စရာအတိအကျနဲ့နော်ပြီးတဲ့အခါကျတော့အသေးချာတရုပ်ခွဲဆန်းဆက်မှုနဲ့ကဘာကြီးကိုမြင်သွားအောင်ပြရမှာဗျာခင်ဗျတန်ချိန်1200ဆိုလူဦးရေတန်း400သေတယ်လေစဉ်းစားကြည့်လေလူဦးရေတန်း400ကဘာပေါ်မှာနှစ်တိုင်းသေမဲ့မူရစ်ဆေးဝါးကိုတရုတ်နောက်ခံနဲ့ဗမာပြည်မှာထုတ်လုပ်နေပန်းပေါင်း400လူကြီးပန်းပေါင်း400သေမယ်နော်ဒီတန်ချိန်1200ကဒါဆိုရင်ကုလသမဂ္ဂထားခံခဲ့တဲ့အကွက်ကဘာလဲလို့ကျွန်တော်ကပြောတော့မယ်ဟုတ်ပြီထုတ်လုပ်ဖို့အတွက်တရုတ်ပြည်ကလာတဲ့တရုတ်ကအဲ့ဒီတောင်သူတွေကိုမျိုးစီတွေနဲ့စတင်စိုက်ပျိုးနိုင်ဖို့နေထိုင်နိုင်ဖို့ငွေထုတ်ချီးပေးတယ်လေဗျာโอเคထုတ်ချီးပြီးစိုက်ပျိုးတယ်လေဗျာဖတ်လာတဲ့ဥစ္စာကိုတရုတ်ကသူတို့အဲ့ဒေတာကန်တွေကိုပဲခိုင်းပြီးတော့မော်စီတုံးရဲ့ program ပေါ့ဗျာ Under Yellow Flag ဆိုတဲ့ program ဒီနေ့ထိသွားနေတော့မယ်လားအဲ့ Under Yellow Flag program အရင်ကြောက်ဖို့ကောင်းတာဆိုတော့အဲ့ဒါနဲ့ဗမာပြည်မှာပဲထုတ်လုပ်တယ်ဗမာပြည်ကပဲဖြန့်ဖြူးတယ်ဒါဆိုရင်ကျွန်တော်ကဂူလသမဂ္ဂကအဲ့ဒီအဆင့်တွေလည်းမပါဘူးဗျာပြီးတော့အဲ့ဒီမူရဲ့ဆေးဝါးကကမ္ဘာဘယ်နိုင်ငံတွေကိုရောက်သွားတယ်ဥပမာနယ်သာလန်မှာမိတယ်ဗျာဩစတြေးလျမှာမိတယ်ဗျာထိုင်းမှာမိတယ်ဗျာဖိလစ်ပိုင်မှာမိတယ်ဗျာ2025ခုနှစ်ထဲမှာကိုအနည်းဆုံး3.9 တန်မိခဲ့တယ်ဗျာပြီးတော့အခုလက်ဖက်6တုပ်ပုံစံပေါ့ဗျာဘယ်လိုပြော Big Brother Big 3 Brother မှာတယောက်တော့အဖမ်းခံလိုက်ရပြီဗျာဒိန်းမတ်မှာနှစ်ယောက်ကြံသေးတယ်ဗျာအဲ့နှစ်ယောက်လုံးကလည်းကောင်းခါပြည်သူစစ်နဲ့ကောင်းခါပြည်သူစစ်ဆိုတာမြန်မာပြည်စစ်တပ်ကမွေးထားတဲ့ပြည်သူစစ်ဗျာအဲ့ဒါနဲ့ပေါင်းကြောင်ကြီးနဲ့ပန်ပေါင်းကြောင်ကြီးနဲ့အကြီးကျယ်လောက်တာဗျာအဲ့ဒီကောင်ဒိန်းမတ်မှာအဖမ်းလဲခံအောင်မြန်မာစစ်တပ်ကြောက်ပြီးတော့အဲ့ဒါကိုချက်ချင်းသွားပြီးတော့ဟာဒီကောင်နေဒီလိုလုပ်နေပါတယ်ဆိုတော့ဟာသူတို့အဲ့ဒါကိုသူတို့နဲ့မဆိုင်ပါဘူးဟာအဲ့ဒါတွေကဒီလိုပါဆိုတော့အဲ့လုံးပြတာလေခင်ဗျဟန်ပေါင်းကြုံနဲ့ဗျာခင်ဗျကုတ်ခိုင်ရဲ့35ဒီဂရီ7မြင်းဆောင်6 40.5 ကီလိုအနောက်မှာမိတာလေကဲကျွန်တော်အဲ့လောက်ထိကိုအတိအကျပြောတယ်ဗျာဆိုတော့ကောင်းခါပြည်သူစစ်ကအရင်တော့ KIA မွေးထားတာဗျာမင်းတို့ KIA နဲ့ပေါင်းရင်မင်းတို့ခွေးဖြစ်မယ်မင်းတို့ထမင်းငတ်နှက်မှန်မှာမဟုတ်ဘူးငါတို့စစ်တပ်ဩဇာခံပါမင်းတို့လှုပ်ချင်တာငါတို့လှုပ်ခွင့်ပြုမယ်ဆိုကောင်းခါပြည်သူစစ်တရုတ်နိုင်ငံကကမ္ဘာဝမ်းတဲ့3 brother ရဲ့အဲ့3 brother ဂရုထဲကလူတွေကိုခေါ်သွင်းပြီးတော့မြန်မာနိုင်ငံမှာကမ်မီကယ်နဲ့ချက်တဲ့နောက်မူရစ်ဆေးဝါးတစ်မျိုးတိုးလာတယ်ဗျာခုနစိုက်ပျိုးပြီးတော့ထုတ်လုပ်တဲ့မူရစ်ဆေးဝါးဗျာကယ်မီကယ်နဲ့ချက်တဲ့မူရစ်ဆေးဝါးကကုလသမဂ္ဂမှာထုတ်ပြန်ထားတဲ့မြန်မာနိုင်ငံကထွက်တဲ့ဒီမက်အဖက်တမင်းပေါ့ဗျာရာဘာလို့ပြောမှာပေါ့အခြားအမှုတ်တွေအရေးတွေလည်းရှိမှာပေါ့ happy water ဘာညာအကုန်လုံးအဲ့ဒီကထုတ်တာဗျာကုလသမဂ္ဂကအဲ့ဓာတွေမပါဘဲနဲ့satellite ကကြည့်လို့ရတဲ့ဘိန်းကင်းလောက်ကိုရိုက်ပြီးတော့တန်ချိန်1200ထွက်တယ်လို့ပြောတယ်ပြီးတဲ့အခါကျတော့အဲ့ဒီဥစ္စာတွေကိုဘယ်သူတွေစိုက်ပျိုးတယ်ဘယ်လိုထုတ်လုပ်တယ်ဘယ်လိုသယ်ယူတယ်ဘယ်လိုရောင်းချတယ်ဘယ်လိုဒုက္ခခံစားရတယ်ဆိုတာကုလသမဂ္ဂအဲ့လိုမပြောဘူးဗျာအဲ့ဒါကြီးကုလသမဂ္ဂလို့ပြောကြတယ်ဗျာကျွန်တော်ပြောချင်တာကျွန်တော်ကဒီကောင်နေနဲ့လေကျွန်တော်အလုပ်လုပ်ဘူးတယ်ဗျာထုတ်လို့ကျထူလေနဲ့လွယ်ပေါ့ဗျာကုလသမဂ္ဂဆိုတာအခုဗမာနိုင်ငံနဲ့ပတ်သက်လို့ကုလသမဂ္ဂထုတ်ပြန်ချက်တွေမှာ
တိုင်းရင်းသားဒေသတွေကတရုတ်ကပေးတဲ့နော်ရင်းနှီးမြှုပ်နှံမှုနဲ့ဒီဘိန်းတွေကိုစိုက်တာတရုတ်ကပေးတဲ့ကမ်မီကယ်တွေနဲ့ဒီမူရစ်ဆေးဝါးတွေကိုချက်တာโอเคတော့အဲ့ဒီမူရစ်ဆေးဝါးတွေကိုသယ်ယူတာကတရုတ်မပါတော့ဘူးဗျအဲ့ဒါမြန်မာစစ်တပ်နဲ့မြန်မာလမ်းကြောင်းနဲ့သယ်ကြတာဗျာโอเคကဲပိုသေးကြအောင်ပြောလိုက်မယ်အဲ့ဒီဓာကိုဂနေထိကိုလုံနေတဲ့လော်စစ်ဟန်မိသားစုရဲ့နောက်ဆက်တွဲထွေစဉ်မျိုးဆက်ကမူရစ်ဆေးဝါးလောကမှာရှိနေတယ်လော်စစ်ဟန်သားကြီးကရန်ကုန်လေစိတ်တွေရောသင်္ဘောစိတ်တွေရောအကုန်ပိုင်ထားတဲ့ကောင်ဗျာအဲ့ဒါကိုအေးကိုသွားလက်ညှိုးထိုးလိုက် BB ကိုသွားလက်ညှိုးထိုးလိုက် CC ကိုသွားလက်ညှိုးထိုးလိုက်လုပ်နေတာဟုတ်ကောင်ကဒီလော်စစ်ဟန်သားကြီးကနော်ဒါဒီအားလုံးကိုပုံစံမျိုးစုံနဲ့တကဘာလုံးကိုလေစိတ်ရောရေစိတ်ကရောပေါ့ဗျာရန်ကုန်စိတ်ကမ်းတွေကရောသူအကုန်ပိုင်ထားတယ်လေ35နှစ်စာချုပ်နဲ့ယူထားတာလေသူတော့ဟိုဖြန့်ချီဖို့လုံနေတဲ့ကိစ္စကဘာကြောင့်မပြောကြတာလဲလို့လော်စစ်ဟန်ကဖျားလောင်းလားလို့လော်စစ်ဟန်သားရာဟုလာမို့လို့ဖြစ်နေတာလားလို့ပြန်သူတွေကိုပဲလက်ညှိုးထိုးနေကြတယ်ဗျာနောက်ဆုံးခမည်းတော်ကိုကျွန်တော်ဗျာပွင့်ပွင့်လေးပြောမယ်ဗျာလိုက်သားရာစက်မှုစုံမှာမူရစ်ဆေးဝါးချက်တယ်ဗျာအဲ့ဒီမူရစ်ဆေးဝါးဟိုကျမ်းပြည်ကနေပြီးတော့ဟာဟိုရခိုင်ပြည်ကိုရောက်လိုက်တနင်္သာရီကိုရောက်လိုက်ဟာမော်ရမြိုင်မှာမိလိုက်ဆိုဟာခမည်းဒါမဖြစ်နိုင်ဘူးလေခမည်းရန်ကုန်မှာကိုချက်နေတာလေလှိုင်းသားရာဒီတရုတ်မြို့တော်ကြီးမှာကိုချက်နေတာလေတိတ်လည်းမခတ်ဘူးလေဗျာခမည်းထရက်ကားတစ်စင်းရှိတော့မှအဲ့ထရက်ကားပေါ်မှာချက်လို့ရတယ်လေဆိုတော့အဲ့လိုချက်ပြီးတော့အလုံးတွေထုတ်နေတာလေဝါတရားနော်ဝါတရားဘီလာမြေစက်ယုံပြပြီးတော့ဘီလာမြေစက်ယုံရဲ့အနောက်မှာချက်နေတာလေဟုတ်လားဂရိတ်ဝေါတင်မောင်မူရစ်သေးဝါချက်တယ်လေဆိုတော့ဗမာပြည်ကခရိုနီ100မှာ69ယောက်ကမူရစ်သေးဝါချက်ကြတာလေရောင်းကြတာလေပို့ကြတာလေအဲ့ကိုဂူလသမဂကမဖော်ထုတ်ဘူးလေဘာဖြစ်လို့လဲဆိုဂူလသမဂဆို ACDC လေဖေရောအရှိရောနောက်ရောပေါင်းတယ်လေ तू က ACDC join ဗျကျွန်တော်လောက်ခဲ့ဘူးတယ်ကျွန်တော်အသေးချာပြောတယ်မဟုတ်တာကျွန်တော်ပြောတာမဟုတ်ကျွန်တော်တရားစွဲလို့ရတယ်လေဆိုတော့ကျွန်တော်ပေးချင်တာကအဲ့လိုဂူလသမဂတန်1200ထွက်ပြီဆိုတာနဲ့မြန်မာစစ်တပ်ကချိသမျှလူတွေအကုန်လက်ညှိုးထိုးလိုက်တယ်အဲ့လူတွေကတရားဝင်တည်ဆောင်နိုင်တဲ့ပွင့်ပွင့်လင်းလင်းပြောသဘုံတယောက်မှမရှိဘူးဗမာပြည်မှာမူရစ်ဆေးဝါးတရားဝင်ရခိုင်ပြည်ကိုပယ်လာတဲ့သဘုံလည်းမရှိသလိုတနင်္သာရီကိုပယ်သွားနိုင်တဲ့သဘုံလည်းမရှိဘူးနောက်ဆုံးမြန်မာစစ်တပ်ကလူတွေအားလုံးကားပါလေပေါင်းဆောင်ရွက်ပြီးတော့လှုပ်ရှားနေကြတယ်ဆိုတာကိုသိဖို့ပြောတာဒါကိုတန်1200ထွက်တယ်လို့ပြောလိုက်တဲ့ဂူလသမဂရဲ့ပျောက်နေတဲ့အချက်ကဘာကြောင့်တန်1200ထွက်တာလဲဘိန်းမဲထွက်တာလားတရုတ်ကပို့တဲ့ခမ်းမဲ့ကဲကိုချက်ခဲ့တဲ့အာထက်က17နှစ်ပေါ့ဗျာ17နှစ်အာသက်ရှေ့လေပိုင်းတစ်ခုလုံးမူရစ်သေးဝါဆွဲအောင်လုပ်ခဲ့တာလေအာသက်ပြေတော့မူရစ်သေးဝါစက်ယုံကြီးတွေမိခဲ့တာလေ right ဆိုတော့ကုလသမဂ္ဂဆိုတာလေပွင့်ပွင့်လင်းလင်းပြောရင်သူတွေ့ရတဲ့ satellite တွေသူညိဆက်ဆံပြောဆိုလို့ရမယ်လူတွေလောက်နဲ့သူကထုတ်ပြန်ချက်ရေးနေတာဗျဒါပေမဲ့တန်1200မှာလူဦးရေတန်း400လောက်နှစ်တိုင်းပေးနိုင်ပါတယ်ဆိုတာဂူလသမဂ္ဂဘာကြောင့် result မလုပ်တာလဲနံပါတ်1နံပါတ်2ဂူလသမဂ္ဂကြီးကဒါကြီးကိုဘသူရဲ့တွန်းအားနဲ့စိုက်ပြိုးတာလဲဘသူရဲ့တွန်းအားနဲ့ဒီကမ်မီကယ်တွေဗမာပြည်တွေကိုရောက်ပြီးတော့ကောင်းခါပြည်သူစစ်တွေကုတ်ခိုင်ရဲ့36ညူတီကဲအနောက်မှာဘာကြောင့်ချက်နိုင်တာလဲဟန်ပေါင်းကြောင်မြောက်များစွာနဲ့
နော်မူရဲ့ဆေးဝါးကြီးတွေကိုဘာကြောင့်ထုတ်နိုင်တာလဲထုတ်လာတဲ့မူရဲ့ဆေးဝါးကိုဘယ်သူတွေကပဲ့တာလဲဘယ်လမ်းကြောင်းကသွားတာလဲမူရဲ့ဆေးဝါးဆိုမြေရှိုးမိုးပြန်ပြီးရောက်လာတာမဟုတ်ဘူးလေဗျာဒါကြောင့်မြန်မာနိုင်ငံမှာကုလသမဂ္ဂကမူရဲ့ဆေးဝါးနဲ့ပတ်သက်လို့အသေးစိတ်စတင်ပုံဖြစ်ပေါ်ပုံနော်ထုတ်လုပ်ပုံပို့ဆောင်ပုံရောင်းဝယ်ပုံဖြန့်ဖြူးရောင်းဝယ်ပုံဒါတွေမပါဘဲနဲ့တန်1200လို့ပြောပြီးတော့မြန်မာစစ်တပ်ကအဲ့ဒီအပေါ်မှာကျန်တဲ့လူတွေကိုလိုက်လက်ညှိုးထိုးတယ်ဆိုတာအဲ့ဒီမြန်မာနိုင်ငံကထွက်တာလေစိတ်နဲ့ရေစိတ်ကအဲ့လေစိတ်နဲ့ရေစိတ်ဆိုတာကဘာမှာဝမ်းတက်ဖြစ်ခဲ့တဲ့လော်စစ်ဟန်ပွန်ဆာသားသမီးတွေပိုင်ထားတဲ့ကင်ထားတဲ့လေစိတ်ရေစိတ်လမ်းကြောင်းကသာသိရင်ကဘာလူသားတွေကိုနော်ဖက်စီးဖို့အတွက်တရုတ်ရဲ့တွန်းအားပေးမှုနဲ့ခင်းရဲတဲ့တိုင်းရင်းသားတွေစိုက်ပျိုးမှုထုတ်လုပ်မှုအရာကဘာလူသားတွေဒုက္ခရောက်နေပါကြောင်းလို့အပိုင်းတစ်ပြောပြစီခင်ဗျာကျွန်တော်ကိုရှယ်လေးပါ